ကျွန်တော် Adobe Village page လေးကနေပြီးကြိုးဆိုပါတယ်ဒီနေ့ကျွန်တော်သင်ပေးမယ့်အကြောင်းအရာကကျွန်တော်ဒီ raw နဲ့ရိုက်ခဲ့တဲ့ကျွန်တော်ကင်မရာပေါ့နော် raw နဲ့ရိုက်ခဲ့တဲ့ပုံတွေကိုကျွန်တော် Photoshop ထဲမှာဘယ်လိုမျိုးကျွန်တော် editing လုပ်လဲဆိုရဲ adjustment လုပ်လဲဆိုရဲအရာနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးသွားမယ်ကျွန်တော် raw နဲ့ရိုက်ခဲ့တဲ့ပုံတွေကို Photoshop နဲ့ပဲကျွန်တော်က editing လုပ်တာမဟုတ်ဘူး Lightroom နဲ့လည်းကျွန်တော် editing လုပ်တယ်ပေါ့နော်ဒါပေမဲ့ဒီနေ့သင်ခန်းစာကကျွန်တော် Photoshop နဲ့ဘယ်လိုမျိုး editing လုပ်လို့ရလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီကျွန်တော်စလိုက်အောင်ဒီဟာဆိုရင်ကျွန်တော်ဖွင့်ထားတဲ့ဒါဘာမှမပါတဲ့ document တစ်ခုပေါ့နော်အဲ့တော့ကျွန်တော်တို့ဒီ raw file ကျွန်တော်ရိုက်ခဲ့တဲ့ပုံကိုကျွန်တော်ကဒီမှာဆွဲချလိုက်မှာပေါ့နော်ဒီဟာဆိုလို့ရှိရင်ကျွန်တော်ရိုက်ခဲ့တဲ့ပကံပုံအဲ့မှာကျွန်တော်တို့ဒီ raw နဲ့ရိုက်တာလားမရိုက်တာလားဆိုတာဒါကျွန်တော်ဘယ်လိုကြည့်မလဲ property ရဲ့ဝင်လို့ရှိရင်ဒီမှာ channel မှာဒီမှာဆိုလို့ရှိရင်ဒီပုံရဲ့ size က 18.3 ပေါ့နော် 80.3 megabyte ရှိရပေါ့နော်ဒီ megabyte ပုံများလေကျွန်တော် resolution ကောင်းကောင်းနဲ့ပုံပိုရိုက်ခဲ့တယ်ပေါ့နော်ကျွန်တော်ဒီ megabyte ပုံများလေ resolution ကောင်းကောင်းနဲ့ပုံကျွန်တော်ကင်မရာကောင်းသားနဲ့ရိုက်ခဲ့လေ Photoshop ကလည်းဒီတခါတည်းလက်တယ်ပေါ့နော်ဒီ megabyte တွေများတဲ့ပုံတွေဆိုလို့ရှိရင်အကောင်းစားပေါ့အဲ့တော့ကွန်ပျူတာကောင်းကောင်းနဲ့ပို့လို့လာတယ်ပေါ့နော်အဲ့တော့ဟုတ်ပြီဒီက general မှာကြည့်ရ detail မှာကြာတော့ဗာလဲဆိုတော့ကျွန်တော်ဒီမှာရိုက်ခဲ့တဲ့အကုန်လုံး information metadata အကုန်လုံးရှိတယ်ဒီမှာဆိုလို့ရှိရင်6000အလေယာအမြင့်6000 4000ဒီ pixel နဲ့ကျွန်တော်ရိုက်ခဲ့တယ်ဘယ်နေ့ပဲချင်းရိုက်ခဲ့တဲ့ပုံပြီးတော့ဒီမှာ size မှာဆိုလို့ရှိရင် 80.3 ဆိုတော့ကျွန်တော်ကြီးခဲ့တဲ့အတိုင်းပဲဒီ Nikon Corporation ပေါ့နော် camera model ကဒီ Nikon D9 တော့ကျွန်တော်ရဲ့အခုဒီဓာတ်ပုံကိုစပြီးတော့ရိုက်ခဲ့တဲ့ပုံကဒီဓာတ်ပုံကိုစဝါသနာပါရရပါတော့အခုထိရိုက်ခဲ့တဲ့ကင်မရာကဒီ Nikon D9300 ပေါ့နော်ကျွန်တော် body ကိုမချင်းရသေးဘူးကျွန်တော် Nikon D9300 နဲ့ပဲကျွန်တော်ရိုက်နေတာပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီ exposure တိုင်းတွေဘာညာတာတကာကြီးသူအကုန်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီမှာ information ကြည့်ပြီးပြီဒီမှာ raw ဆိုတာလည်းကျွန်တော်တို့ဒါရေးထားပါတော့ဟုတ်ပြီဒါ raw file okay အဲ့တော့ကျွန်တော်ဆွဲပြီးတော့ drag ဆွဲပြီးတော့ကျွန်တော်ဘာလုပ်မလဲဒီမှာကျွန်တော် drop ချပလိုက်မယ်ဒီမှာ box ကြီးဒါပွင့်လိုက်ပေါ့နော် box ကြီးပွင့်လိုက်ခြင်းမှာဒါကဘာလဲဆိုတော့ဒီ Photoshop ထဲမှာကျွန်တော်တို့ raw file photo ကိုကျွန်တော်ဆွဲထည့်လိုက်လို့ရှိရင်ဒီလိုမျိုးဒါပေါ်ပါတယ်ပေါ့နော်ဒါကျွန်တော်ကိုယ်တိုင်ပကံမှာရိုက်ခဲ့တဲ့ပုံဘယ်နေရာရိုက်ခဲ့လဲဆိုတော့ကျွန်တော်တတိမရတော့ဒီ tower တစ်ခုပဲပေါ့နော်ကျွန်တော်အဲ့တော့မှတ်ထားရပေါ့နော်ဒါတော်တော်လေးကြာပြီဆိုတော့ကျွန်တော်မမိတော့ဘူးဒီအောက်မှာ hotel တစ်ခုရှိရပေါ့နော်ဒီဘက်ညာဘက်မှာပေါ့နော် hotel တစ်ခုရှိရအဲ့တော့ထားရတော့အဲ့တော့ကျွန်တော်ဒီ Photoshop မှာကျွန်တော်ဘယ်လို adjustment တွေလုပ်လို့ရလဲပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်လွယ်လွယ်လေးပဲဗျာတကယ်လို့ခင်ဗျားဘယ်လိုလူကြီးမင်းတို့ကပြင်းနေဆိုလို့ရှိရင်ဒီမှာ auto နှိပ်လိုက်သူ adjustment ကိုဒါ Photoshop ကနေဒါလုပ်ပေးရတာပေါ့နော်အဲ့တော့ကျွန်တော်တို့မှာ wine နဲ့ကျွန်တော်ကြည့်လို့ရတယ် before နဲ့ after ပေါ့နော်ကျွန်တော်တို့ရှင်းပြလို့ရှိရင်ကျွန်တော်အရင်ဆုံးဘာမှမပြောင်းမဲနဲ့ရိုက်ခဲ့တဲ့ပုံကတော့ပိုကောင်းနေသေးပေါ့နော်အဲ့တော့ဟိုကအရင် highlight တွေများပြီးတော့အဆင်မပြေဘူးအဲ့တော့ကျွန်တော်ပြင်ကြမယ်ပေါ့နော်ဟုတ်ပြီကျွန်တော်ဘယ်လိုမျိုးစပြင်မလဲကျွန်တော်ဒီ beginner တယောက်အနေနဲ့ပေါ့နော်ဒီဟာကြီးပေါ်လာခြင်းမှာကျွန်တော်ဘာမှမလုပ်တတ်မကင်တတ်ဘူးကျွန်တော်ဘယ်လိုမျိုးစပြင်မလဲဟုတ်ပြီကျွန်တော်ဒီပေါ်မှာဆိုလို့ရှိရင်ဒီဟာလေးဘယ်လိုခေါ်လဲကျွန်တော်မသိဘူးစိတ်ထဲဝင်စားဘူးပေါ့နော်ဒါထားလိုက်အရင်မကြည့်ဘူးအဲ့ဒီ tool လေးရှိပေါ့နော်အဲ့ tool လေးမှာကျွန်တော်ဒီ lens correction ဆိုရဲဒီ tool လေးကိုတွားလိုက်ပေါ့နော်ဒီ panel လေးကိုတွားလိုက်တွားပြီးလို့ရှိရင်ဘာလို့ဆိုတော့ဒီ remove chromatic aberration ဆိုရဟာနဲ့ enable profile correction ဆိုရဲ box နှစ်ခုကိုကျွန်တော်တို့အမှန်ကြီးချစ်လိုက်ပါဒီ chromatic aberration ဆိုတာဘာလဲဆိုတော့ကျွန်တော်နောက်ကျမှပြောပြမယ်ဒီ color error လေးပေါ့နော်တချို့ဒီ adjust ပေါ့နော်ဒီအစွန်းလေးမှာဖြစ်နေအယောင်ညှိရလေးတွေကိုသူကဖျောက်ပေးရပြီးတော့ enable profile correction ဆိုတော့ကျွန်တော်တို့ဒီ lens ပေါ့နော် lens နဲ့ပတ်သက်ပြီးသူညှိပေးတယ်အဲ့တော့ဒါကိုအမှန်ချင်းမချစ်တာလို့ရှင်ဒါပုံကတစ်မျိုးဒါ before after ပေါ့နော် before after ပေါ့နော်ပုံကလည်း lens နဲ့ပတ်သက်ပြီးတော့ဒီ distortion နည်းနည်းဖြစ် distortion နည်းနည်းဖြစ်သွားတယ်နော်အဲ့တော့ဟုတ်ပြီဒီအောင်အမှန်ကြီးချစ်နိုင်ပါပေါ်လာရဲဆိုတော့ဒီ make မှာ lens profile တွေကိုသူကဒီကျွန်တော် Photoshop software ကနေပြီးတော့ကျွန်တော်တို့ဒါ define သတ်မှတ်ပေးထားရဲကျွန်တော်18:105ဒါ Nikon lens နဲ့ကျွန်တော်ရိုက်ခဲ့ရပါတော့ကျွန်တော် Sigma lens မပါပါဘူးဟိုဒီအလမ်းမှာအကြမ်းပန်းအနေနဲ့ပဲသွားမှာဆိုတော့ကျွန်တော်ရဲ့ဒီ Sigma lens နည်းနည်းလေးဈေးကြီးရယ်ဆိုတဲ့ခါကျတော့ကျွန်တော်ဒီ kit lens လေးပေါ့နော် Nikon D9100 မှာပါတဲ့ kit lens လားမသိဟုတ်တယ်ကျွန်တော်ပြန်ဝယ်ထားပြီးတော့အဲ့ kit lens လေးနဲ့ကျွန်တော်ရိုက်ခဲ့တဲ့ပုံပေါ့နော်အဲ့တော့ဟုတ်ပြီဒီ lens correction မှာကျွန်တော်အမှန်ချင်းနှစ်ခုဒါပထမအောင်ဆုံးချစ်လိုက်ပါဘာမှမသိလဲဒါချစ်လိုက်ပါနော်ဒီ chromatic aberration ဆိုတာဒီအမြန်ဆုံးနည်းနဲ့မှတ်မယ်ဆိုလို့ရှိရင်ဒီ color လေးညှိရအောင်ဒီ Photoshop software ကနေပြီးတော့ဒါပြင်ပေးတာ automatic ပြီး enable profile correction ဆိုတာကျွန်တော်ရိုက်ခဲ့တဲ့ lens ကိုသူကဟိုအမှန်ပြန်လုပ်ပေးရပါတော့အဲ့တော့ဟုတ်ပြီ lens correction မှာကျွန်တော်လုပ်ပြီးသွားပြီဆိုရင်ဒီဘက်
ဘယ်ဘက်တောင်ဆိုတာ basic ဆိုတဲ့ panel လေးကိုဒါပြန်လာခဲ့ပေါ့နော်ပြန်လာခဲ့လို့ရှိရင်ကျွန်တော်ဒီမှာ black and white ပြောင်းလို့ရရှိရယ် color ပြောင်းလို့ရရှိရယ်အဲ့တော့ Adobe ကသတ်မှတ်ထားတဲ့ color တွေမှာဘာရှိလဲဆိုတော့သူရဲ့ color space ကဒီလိုရှိတယ် color ရှိရယ် landscape ရှိရယ် Adobe portrait ရှိရယ် standard ရှိရယ်ပေါ့နော်ဒါကြိုက်တဲ့ဟာကိုဒါပြောင်းပေါ့နော်ကိုအဆင်ပြေနေ monochrome ကြဒါ black and white ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီ vivid လေးဆိုလို့ရှိရင်ဒါအဆင်ပြေပေါ့နော်ဒါပေမဲ့ကျွန်တော် Adobe color ကိုပဲတွားမယ်အဲ့တော့တကယ်လို့ကလစ်ကြည့်ပါဟိုဒီ adjustment လေးဟိုဘက်ရွှေ့ဒီဘက်ရွှေ့ပေါ့နော်အရင်လဲ effect တွေကိုတိတ်ပြီးတော့မထည့်နဲ့ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်နောက်တစ်ခုပြောမှကြာဒီ temperature ပေါ့နော် temperature ဘာကိုကျွန်တော်တို့ဒီမှာဆွဲပြီးတော့ထားပါဒီပုံစံကြီးဖြစ်သွားပြီဗျခင်ဗျားတကယ်လို့ဘာမှဆက်မလုပ်တတ်တော့ဆိုရင်ဘာမှစိတ်မပူပါနဲ့ဒီဘက်ညာဘက်မှာဒီ panel လေးတစ်ခုရှိသေးတယ်အဲ့ panel လေးကိုနှိပ်လိုက်နှိပ်ပြီးလို့ရှိရင်ဒီ camera raw default ဆိုတာကိုပြန်နှိပ်လိုက်အဲ့ကြောင့်ရှင်ကျွန်တော်မူရင်းရိုက်ခဲ့တဲ့ပုံကိုကျွန်တော်ပြန်ရောက်သွားလိမ့်မယ်အဲ့တော့ကျွန်တော်ပြောချင်တာရှောက်ကလိကြည့်အဆင်ပြေမလားသူတို့ငါချပြတဲ့သူတွေငါကိုယ်တိုင်ရောသူတို့ရောကြိုက်မလားဒီပုံကဘယ်လိုမျိုး attraction ဆွဲဆောင်မှုရှိနေလဲပေါ့နော်ရှောက်ကလိကြည့်တကယ်လို့မှားသွားပြီဆိုရင်ဘာအဆင်ပုံလဲဟိုလုံးနေကြတဲ့အတိုင်းပဲမျက်နှာငယ်လေးနဲ့ဒီကိုပြန်လာပြီးလို့ရှိရင်ဒီ camera raw default ကိုဒါပြန်နှိပ်လိုက်ပေါ့နော်ဒါဆိုရင်မူရင်းလေးရအောင်ပြန်ရောက်သွားလိမ့်မယ်အဲ့တော့ဟုတ်ပြီကျွန်တော်ဒီပုံပြင်ကြည့်အောင်ပေါ့နော်ပြင်ကြည့်အောင်ကျွန်တော်ကိုယ်ပိုင်ပုံဆိုတာကျွန်တော်ကိုယ်ပိုင်စိတ်ကြိုက်ကျွန်တော်ပြင်ကြည့်လိုက်မယ်ဒီပုံမှာဆိုလို့ရှိရင်ကျွန်တော် temperature ကိုဒီညာဘက်ဆိုလို့ရှိရင်ဒါ1ဖြစ်တဲ့ဘက်ကိုပေါ့နော် temperature ဆိုတော့အေးရနဲ့ပူရနဲ့ရှိမယ်ဒီ color ဒါဒီ Photoshop မှာဒါပူတဲ့ဘက်ကိုသွားတယ်ဒါကြောင့်အေးတဲ့ဘက်ကိုသွားတယ်ပေါ့နော်အဲ့တော့ကျွန်တော်နည်းနည်း1ဖြစ်တဲ့ဘက်ပေါ့နော်နွေးနွေးလေးဖြစ်တဲ့ feeling ကိုပေးမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဘက်ကိုနည်းနည်းရွှေ့ထားပါပေါ့နော်တကယ်လို့ရွှေ့ထားတဲ့အချိန်မှာအဆင်မပြေဘူးဆိုလို့ရှိရင်ဘာမှမဆိုးရှိန်နဲ့အဲ့ဒီတွေ့လိုက်ဖြစ်ရှိရဒီတုံးလေးကိုနှစ်ချက်နှိပ်လိုက်သူကဒီမှာကျွန်တော်ဒီလိုကြီးဖြစ်သွားပါတော့ပုံကဒီလိုကြီးဖြစ်သွားတယ်ကျွန်တော်နှစ်ချက်နှိပ်လိုက်ဝင်ရင်းနေအောင်ပြန်တော့โอเคဟုတ်ပြီအဲ့တော့ဘာမှစိုးရင်စရာမလိုဘူးကျွန်တော်ဒီဘက်1ဖြစ်တဲ့ဘက်ကိုနည်းသွားလိုက်မယ်သွားပြီးလို့ရှိရင်ကျွန်တော်က auto နဲ့ကစားမှာမဟုတ်ဘူးဒါခင်ဗျားကြက်တို့လှုပ်လို့ရရဲ့ manual နဲ့ပဲကစားဒါနောက်ပိုင်းဓာတ်ပုံတွေရိုက်လို့ရှိရင်လည်းကိုယ်မတူညီတဲ့ experience တွေပို့ရတယ်ဗျာဆိုတော့ပို့ပြီးတော့ဒီဘောင်တွေကနေကြော်ပြီးတော့စဉ်းစားရတော့ကိုယ့်ကိုလွတ်လွတ်လပ်လပ်ပြင်လို့ရပါတော့အော်တိုကြီးဆိုရင်ဘာမှအစားပိုင်းတော့အော်တိုနဲ့ပြင်နောက်ကျလို့ရှိရင် manual နဲ့ပြင်ပါတော့အော်တိုပြင်ပြီးတော့မှ auto slider bar လေးကိုနည်းနည်းပြန်ရွှေ့ပြီးတော့ manual နဲ့ပြင်နေရတယ်ပေါ့အဲ့တော့ကျွန်တော်ဒီပုံမှာဆိုလို့ရှိရင်ကျွန်တော်ဒီကောင်းလေးနည်းနည်းလေးပြန် short မယ် short ပြီးကျွန်တော် highlight ကို short မယ် highlight ကို short လို့ရှိရင်ဒါကောင်းငင်အများနဲ့ highlight ရှိရဲ့နေခင်းဘက်မှာဆိုလို့ရှိရင်အလင်းအောင်ရှိရဲ့နေရာမလို့ကောင်းငင်ကိုကျွန်တော် highlight ကို short လိုက်လို့ရှိရင်ကောင်းငင်တိတ်နေပို့ပြီးတော့ပေါ်လာတတ်တယ်ပေါ့နော်ဒါပုံတိုင်းမယ်နေကင်းဘက်မှာကြာတဲ့ပုံတိုင်းမယ်အဲ့တော့ကျွန်တော် exposure ကိုနည်းနည်းတင်တယ် contrast ကိုနည်းနည်းတင်ကြည့်မယ်ပြီးရင် shadow လေးကိုကျွန်တော်နည်းနည်းဒါ short ကြည့်လိုက်မယ်ပြီးရင် white နဲ့ black ကိုကျွန်တော်တို့ကဘာလုပ်လို့ရလဲဒီမှာ tip တစ်ခုပြင်မယ်မှတ်သားစရာတစ်ခုကဘာလဲဆိုတော့ကျွန်တော်ဒီ slider bar လေးကိုနှိပ်ပြီးတော့ရှစ်နဲ့ဖိပြီးတော့နှိပ်လိုက်နှစ်ချက်နှိပ်လိုက်လို့ရှိရင်ဒီ Adobe Photoshop ကနေပြီးတော့ဒီ white slider bar လေးကိုသူ့ကနေသူရှစ်နှိပ် black နှိပ်ပြင်ပေးလိမ့်မယ်ပေါ့နော်အဲ့တော့သူပြင်ပေးရဒီလိုပုံစံကျွန်တော်ရပြီအဲ့တော့ကျွန်တော်ဒီ vibrance လေးကိုလည်းကျွန်တော်နည်းနည်းတော့ဘာလို့မထည့်ကြအောင်ဒါဆိုလို့ရှိရင်ဒီ saturate ဖြစ်သွားတယ်ပေါ့နော် color ကိုဖျောက်ပလိုက်တယ်ဒီလိုလဲဒါကောင်းတာပဲနည်းနည်း Asian ပေါ့နော်ရှေးအောင်မျိုးတော့ပုံစံကျွန်တော်ပကံရိုးဒါ feeling ကတစ်မျိုးပေါ့နော်ဒါဆိုရင်ကျွန်တော် vibrance ဆူဆူလေးခတ်တော့လေအဲ့လိုကြီး vibrance တွေကျွန်တော်လည်းအရင်တော့အမားတွေလုပ်ခဲ့ပေါ့နော်သွားတယ်ပေါ့နော်ဒါပေမဲ့မလုပ်ပါနဲ့မတိတတိလေးပေါ့နော်ဟိုမြောက်ဒီမြောက်ပုံစံလေးနဲ့မထည့်ထားတဲ့ပုံစံကိုထည့်ထားတဲ့ပုံစံမတိတာရဲ့လောက်ပဲ vibrance ကြီးကိုတွားပေါ့နော်ပြီး saturation bar ကြီးကိုဒီတိုင်းကျွန်တော်တို့3ခွင့်ပေးထားရဗျာဒီ slider bar ကြီးကိုဒါပေမဲ့ကျွန်တော်တို့အဆုံးထိ3ခွင့်နဲ့ကျွန်တော်တို့ပါကျွန်တော်တို့3ခွင့်ရှိရဒါပေမဲ့မ3ပါနဲ့အရင်ညဘာလို့မှာလဲပေါ့နော်ကျွန်တော်တော့ဒါချင်းမကိုနဲ့ပဲဆိုင်မှာကျွန်တော်တော့မကြိုက်ဘူးဒါလူကြီးမင်းတို့ bro ကြိုက်တယ်ဆိုလို့ရှိရင်လည်းဒါထည့်လို့ရပါဘူးကျွန်တော်ကဒီမှာ saturation ကိုနှစ်ချက်နှိပ်ပြီးတော့ default အနေနဲ့ထားပါမယ်ကျွန်တော်ကဒီလောက်ပဲအဲ့တော့ဟုတ်ပြီကျွန်တော်ဒီပုံကိုဒါပြင်ပြီးသွားပြီပေါ့နော်ပြင်ပြီးသွားတဲ့အချိန်မှာကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာကကျွန်တော်ဒီပုံကိုပြန်လာပြီးတော့မှားလို့ရှိရင်လည်းပြန်ပြင်ခြင်းတယ်ပေါ့နော်အဲ့ပြန်ပြင်ခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီပုံကို standard တစ်ခုစံတစ်ခုအနေနဲ့ကျွန်တော် Photoshop တဲ့ software တွေကိုမရောက်ခင်ကျွန်တော်ကထားခြင်းတယ်အဲ့ဒါကိုကျွန်တော်တို့က smart object အနေနဲ့ထားတယ်လို့ခေါ်တယ်ပေါ့နော် smart object အနေနဲ့ထားရဆိုတာကြိုက်တဲ့ချိန်ပြန်လာပြီး adjustment လုပ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်အဲ့ဒါကိုဘယ်လိုမျိုး smart object အနေနဲ့ကျွန်တော်ထားမလဲပေါ့နော်ဒါ image ပုံစံပဲရှိသေးတယ် image ပုံစံနဲ့ထားလို့ရှိရင်ဒါ Photoshop ထဲမှာတခုအပြင်မှာပြန်ပြီးတော့ဒီ camera raw တွေကိုပြန်လာခြင်းလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့လာလို့မရတော့ဘူး smart object အနေနဲ့ထားမှလာကျွန်တော်ဒီ camera raw တွေကိုဒါပြန်လာလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအမှားတွေလုပ်ခဲ့မယ်ဆိုလို့ရှိရင်ပြန်လာလို့ရနိုင်တယ်ဒီနေ့အဲ့ဒါကိုကျွန်တော်ပြောချင်တာအဲ့တော့ဟုတ်ပြီကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ရိုက်ခဲ့တဲ့ပုံစံနေကွန်မလေး
Nikon D 9300နဲ့ရိုက်ခဲ့ NDF ဆိုတာ raw photo ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါ color space ပေါ့နော် Adobe ကသတ်မှတ်ထားတဲ့ color space ဒီ1998ပေါ့နော်ဒီ Adobe RGB standard တစ်ခုပေါ့နော် color space တစ်ခုဒါကြောင့်ကျွန်တော် 8-bit channel နဲ့ရိုက်ခဲ့တဲ့ပုံ 16-bit နဲ့ရှိရဲ 8-bit ရှိရဲ 16-bit ဆိုလို့ရှိရင်ကျွန်တော်တို့ pixel ပိုများမယ်ပုံတွေပိုလေးမယ် Photoshop ထဲမှာဒီ resolution ပိုကောင်းကောင်းရမယ်ပေါ့နော်ဒီ6400ဆိုတာကြောင့်အလျားနဲ့အနံနဲ့ပေါ့နော်ပြီးတော့24 megapixel ရှိရဲ့ကင်မရာနဲ့ကျွန်တော် Nikon D9300နဲ့ရိုက်ခဲ့တယ်ဒီ300 ppi ဆိုတာဘာလဲဆိုတော့ ppi ဆိုတာ pixel per inch ပေါ့နော် pixel per inch ဆိုတာဒီတလက်မမှာရှိရဲ့ pixel ပေါ့နော်တလက်မမှာရှိရဲ့ pixel ရေအတွက်ပိုများလေပိုကောင်းလေပေါ့နော် detail ပိုကြတယ်ပေါ့ဒါဆို300 ppi ဒါ standard တစ်ခုပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်တလက်မမှာ300 pixel ရှိရပေါ့နော်အဲဒါကိုပြောတာအဲ့တော့ဟုတ်ပြီကျွန်တော်ဒီဟာလေးကိုနှိပ်လိုက်ရင်ဘာဖြစ်သွားမလဲနှိပ်လိုက်မယ်ကျွန်တော်စောနာပြောအမားတွေကိုပြန်ပြင်လို့ရတယ်ကင်မရာ raw ဖြစ်ကျွန်တော်ပြန်လာခြင်းတယ်ပေါ့နော်ပြန်လာမှာပဲအဲ့လိုလာလို့ရအောင်လုပ်ထားလိုက်တာဒါဘယ်တော့မှမမှားဘူးဒါကျွန်တော် personally ပြင်တဲ့ပုံစံပေါ့နော်အဲ့တော့ဟုတ်ပြီဒီ preset မှာဆို custom ရှိမယ်ဒီမှာဆိုရင် space မှာဆိုရှင်ဒီမှာ Adobe RGB 1998ရှိရဆိုပေါ့နော်ဒါသူ့ရဲ့ software ကနေပြီးတော့ color သတ်မှတ်ထားတဲ့ standard ပုံစံတွေပေါ့နော်အဲ့တော့ Pro Photo RGB ဆိုတာဒါရှင်းပြရင်အကောင်းဆုံးပေါ့နော် sRGB ဆိုတာဒီဖုန်းတွေမှာကျွန်တော်ဥမာဒီ color standard ဆိုတာဒါအနည်းဆက်ဆုံးသတ်မှတ်တာအတူဆုံးမဟုတ်ဘူးကျွန်တော်တို့သုံးနေ electronic device တွေရှိရဲကင်မရာတွေဖုန်းတွေ laptop တွေအများကြီးရှိရပေါ့နော်အဲ့မှာသူတို့ display ပြတဲ့ဟာတွေက company တစ်ခုနဲ့တစ်ခုဥမာဖုန်းဆိုလို့ရှိရင်ဗျာ Huawei ရှိမယ် LG ရှိမယ်အများကြီးရှိမယ် Xiaomi ရှိမယ်ပေါ့နော်သူတို့ company ကမျိုးမျိုးကဒီ color display ကိုသူတို့သတ်မှတ်ထားတာပေါ့နော်ကျွန်တော်တို့ကဒီပုံမှာပြထားတယ်ကျွန်တော်တို့ပြင်လိုက်တယ်ပေါ့နော်ကျွန်တော်အစိမ်းရောင်ကကျွန်တော်တို့ဒီ laptop screen မှာကျတော့တိတ်ပြီးတော့ vibrant ကမတင်ထားဘူးဒါပေမဲ့သူများဖုန်းနဲ့ကြည့်တတ်တဲ့အခါကျတော့ဒီ social media ကို upload လုပ်ပြီးတင်ကြည့်ရတဲ့အခါကျတော့သူများရဲ့ဖုန်းမျိုးမျိုးနဲ့ကြည့်တဲ့အချိန်မှာသူတို့ color လေးကနည်းနည်း change သွားနိုင်တာပေါ့နော်အဲ့တော့ဒီ color space ဆိုတာဒီ Adobe ကနေပြီးတော့ဒီဟာအကုန်လုံးညှိယူပြီးတော့စံအနေနဲ့သတ်မှတ်ထားတဲ့ဟာတခုပဲကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်ဒီပေါင်နေအောင်စားရပေါ့နော်ရွှေနဲ့ပတ်သက်ပြီးတော့ဒါသုံးကြရပေါ့နော်ဘယ်နဲ့ကြက်သားတို့ဘာလို့ပတ်ဆက်နဲ့ပတ်သက်လို့ရှိရင်ဒါကြက်သုံးတယ်ဒီအမေရိကန်မှာဆိုဒေါ်လာသုံးတယ်ပေါ့နော်အဲသူတို့နိုင်ငံနဲ့သူတို့နိုင်ငံသတ်မှတ်ထားတဲ့ဟာကိုအနည်းဆက်ဆုံးယူထားတဲ့ဟာပေါ့နော်ဒါကြောင့်ပတ်ဆက်မဟုတ်ကာလာပေါ့နော်ကျွန်တော်အယောင်တွေဘယ်လိုပြမလဲဘယ်လိုအနည်းဆက်ဆုံးဒါအနည်းဆက်ဆုံးပဲယူလို့ရတာအသေးချာကြီးမဟုတ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတချို့ laptop တွေဆိုလို့ရှိရင် color ဟိုပြတာမှန်တယ်ပေါ့နော်အနည်းဆက်ဆုံးဈေးပို့ကြီးရဒါပဲဒါ color space ပဲအဲ့တော့ Pro Photo RGB ကိုဒါကျွန်တော်တို့ပြောင်းမယ် 8-bit channel ပေါ့နော် 16-bit channel မှာပြောင်းတာလည်းပို့ပြီးတော့ကောင်းတယ်ပေါ့နော်ဘာလို့လဲဆို 16-bit channel ဆိုတော့ဒီ software ကြီးကပို့ပြီးတော့လက်လာမယ်လေးလာမယ်ကျွန်တော် 8-bit channel နဲ့ပဲတွားရပါတော့ဒီမှာဆိုလို့ရှိရင်ကျွန်တော် Pro Photo RGB တွားထားလိုက်မယ် okay အဲ့တော့ကျွန်တော် okay မနေခင်မှာဒီမှာဘာလဲဆိုတော့ပုံမှန်တိုင်းဆိုဒီဟာအမှန်ကြီးလေးကမချစ်တာဘူးပေါ့နော်အဲ့တော့ကျွန်တော်ချစ်လိုက်ပါချစ်ပြီးလို့ရှိရင်ကျွန်တော်ဘာလဲဆိုတော့အမှန်ကြီးချစ်တဲ့အဓိပ္ပာယ်ကဘာလဲဆိုတော့ open in Photoshop တဲ့ smart object ကျွန်တော်ကဒီအမှားတွေကိုပြန်ပြင်ဖို့ပြန်လာပြင်လို့ရအောင်အတွက်ဒီကောင်းအောင်ကျွန်တော်က standard တစ်ခုအနေနဲ့သတ်မှတ်မှာကျွန်တော်အရင်တော့အစာပိုင်းတော့ပြောခဲ့တဲ့အတိုင်းပဲအဲ့တော့အဲ့ standard အနေနဲ့သတ်မှတ်တဲ့ပုံကို layer ကို Photoshop ရဲ့မှာ smart object လုပ်တယ်လို့ခေါ်တယ်ပေါ့နော်အဲ့တော့ကျွန်တော်က smart object လုပ်မှာလားဆိုတော့ဒါအမြဲအမှန်ကြီးချစ်ပေးထားတယ်လုပ်မှာဘာလို့လဲဆိုတော့အဲ့လိုလုပ်ပေးထားအကျိုးကျေးဇူးကကျွန်တော်တို့ဘာပြန်ရမှာကျွန်တော်တို့ကြိုက်တဲ့ချိန်တိုင်းဒီ layer ကနေပြီးဒီ raw တွေကိုပြန်ပြီး adjustment လာပြန်လုပ်လို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒါအမှန်ကြီးချစ်လိုက်မယ်ပြီးကျွန်တော် okay နေပြီးလို့ရှိရင်ကျွန်တော်ဒီမှာညှိပြီးွားရပါညာတာတကညှိပြီးွားဒီမှာဒီလိုကြီးကျွန်တော်ညှိခဲ့မယ်နော်ညှိပြီးွားပြီဒီလိုကျွန်တော်ညှိခဲ့မယ်နော်ညှိပြီးွားကျွန်တော် okay နှိပ်လိုက်ပါဒီမှာ preparing smart object အနေနဲ့သူတွားတာမနော်ဒီပုံအနေနဲ့တွားရမှာမဟုတ်ဘူးဒီ object တစ်ခုအနေနဲ့သူတွားပါနော်အဲ့တော့ကျွန်တော်အမှန်ကြီးနှိပ်လိုက်ဒီမှာကျွန်တော်နောက်က document ပို့နေတဲ့အတွက်ကျွန်တော်ခဏဖြတ်ပြင်မယ်ဒီကောင်ကျွန်တော် delete လုပ်ပြီးရှင်ကျွန်တော်ကတ်နေပါနော်ဒါတော့အမြန်ပဲတွားလိုက်ဟုတ်ပြီအဲ့တော့ဒီမှာဒီကောင်လေးတွေ့နေရမှာနော်ဒီကောင်ရဲ့ thumbnail လေးကပါလဲဆို smart object thumbnail လေးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီကောင်ကို cap အနေနဲ့ကျွန်တော်ပြန်သွားပြီးတော့ဘာadjustment တွေလုပ်မယ်ပေါ့နော်ဟိုကဖြစ်ခဲ့ဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီ smart object ကိုအမှားရရှိလို့ရှိရင်ကျွန်တော်ဒီ double click ခောက်လိုက်ပြန်လာပြီးတော့ပြန်ပြင်လို့ရတယ်ဒါပေမဲ့တစ်ခုတည်းထားမှာကဒီကောင်က layer တစ်ခုအနေနဲ့ပဲရှိနေရနော်ဒီမှာကျွန်တော်ဒီပုံစံမှာပြတော့ဒီပုံကြီးPhotoshop ထဲမှာเนาะဟိုဟာဘယ်လိုပြောမလဲရှုပ်သွားမှာဆိုတော့ဒီမှာ smart object ကိုဒီကောင်ကိုကျွန်တော် double click ထောက်လိုက်တော့ Sona အမဲလို့ပုံစံမျိုးမဟုတ်တော့ကျွန်တော် raw မှာရိုက်ခဲ့တာပုံစံတိုင်းအဲ့တော့သူတို့က
သူတို့တစ်ခုနဲ့တစ်ခုရောပြီးအလုပ်လုပ်နေတာမဟုတ်ဘူး effect တက်ရောက်တာမဟုတ်ဘူး layer တစ်ခုချင်းစီနဲ့ပဲအလုပ်လုပ်နေတာကျွန်တော်ကဒီထဲမှာ smart object နေနဲ့လောက်ထားမှသာအမှားတွေလာပြင်လို့ရမယ်စောနာဒီပုံကြီးအတိုင်းပဲကျွန်တော်မြင်နေရမှာမဟုတ်ဘူးဘာလို့ဆိုတော့ဒီကောင်က effect တစ်ခုအနေနဲ့တက်တက်ရှိနေတာဒီကောင်က effect တစ်ခုအနေနဲ့တက်တက်ရှိနေတာ okay အဲ့တော့ကျွန်တော်က smart object လောက်ထားတဲ့အတွက်ကြောင့်မလို့ double click နှိပ်ပြီးတော့ကျွန်တော် adjustment တွေကိုအပေါ်ကဒီတင်ခဲ့တဲ့အတိုင်းအကောင်းဆုံးဖြစ်မဲ့ပုံပြန်လာပြီးတော့ကျွန်တော်စိတ်ကြိုက်ပြန်လာညှိလို့ရတယ်အချိန်မီကျွန်တော်ပြန်လာညှိလို့ရတယ်တကယ်လို့ကျွန်တော် smart object မလုပ်ထားတဲ့အချိန်ကြာမှာဒါအဲ့ smart object မလုပ်တဲ့အချိန်မှာကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာခဏနေ right click ထောက်လိုက် right click ထောက်ပြီးကျွန်တော် rasterize layer ဆိုတာ smart object မဟုတ်ဘူးအဲ့အချိန်မှာကျွန်တော် double click နှိပ်ပြီးတော့ပြန်လာလို့မရတော့သူ့ရဲ့ layer style 2ပေါက်ကြီးပဲပေါ်လာတာဟုတ်ပြီလားအဲ့ okay အဲ့တော့ control z နှိပ်လိုက်မယ်ဒီမှာ thumbnail လေးပေါ်နေကျွန်တော်အချိန်မီပြန်ပြီးတော့ပြန်သွားပြီးတော့ adjustment လုပ်လို့ရတာပေါ့နော်အဲ့တော့ဟုတ်ပြီဒီနေ့ဗီဒီယိုအတွက်ကတော့ဒါဒီလောက်ပါပဲကျွန်တော်ရဲ့ဒီကိုယ်တိုင်ပြင်တဲ့ editing ပေါ့နော်ကျွန်တော်က Lightroom နဲ့ပြင်တယ် Lightroom မှာတစ်စင် Photoshop ကိုပြန်လာပြီးတော့ပြင်တယ်ပေါ့နော်အဲ့လိုပြင်တယ်ကျွန်တော်ပုံတစ်ပုံပြင်လို့ရှိရင်တော်တော်ကြာတယ်ပေါ့နော်ဒါနောက်ပိုင်းကျမှကျွန်တော်ထပ်ပြီးတော့ပြင်ပေးမယ်ဒီနေ့ကတော့ဒီ Photoshop ထဲမှာ raw နဲ့ပတ်သက်ပြီးတော့ကျွန်တော်ရိုက်ခဲ့တဲ့ပုံတွေနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးပြင်လဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးသွားတာပါဟုတ်ကဲ့အားလုံးပဲဂျင်းနဲ့လိမ့်မယ်လို့မျှော်လင့်ပါတယ်ဒီတစ်ခုရသွားပြီဆိုလို့ရှိရင်တော့ကျွန်တော်ဒီ like share လေးနဲ့ပေါ့နော် support လုပ်ပေးပါဒီဟိုတခြားသူတွေကိုလည်းမျှဝေခြင်းလို့ရှိရင် share လေးနဲ့ပေါ့နော်မျှဝေလို့ရတယ်ပြီးတော့ဒီပုံကကျွန်တော်ရိုက်ခဲ့တဲ့ပုံအဲ့တော့ကျွန်တော်တကယ်လို့ကြည့်နေတယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီ YouTube မှာကျွန်တော်ဒီပုံကိုတင်ပေးထားမယ်အမှဒီကျင်းလို့ရတဲ့ file တွေအကုန်လုံးကိုကျွန်တော်အများအားတင်ပေးမှာပါအဲ့တော့ YouTube ကိုလည်းကျွန်တော် subscribe လုပ်ပေးထားပါ notification ယူပေးထားပါ Facebook မှာလည်းကျွန်တော် share ပြီးတော့ share ပေးလို့ရပါတယ်ဟုတ်ကဲ့အားလုံးကိုကျေးဇူးပါခင်ဗျာနောက်ထပ် video တွေမှာကျွန်တော်ထပ်ပြီးတော့ပြန်တွေ့ကြမှာเนาะ